အားလုံးမင်္ဂလာပါဗျာသူကြားချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ကျွန်တော်ပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့လက်ဖောင်းပေါ်မှာရှိတဲ့လက္ခဏာတွေနဲ့ပတ်သက်ပြီးတော့သူချားတဲ့ငင်းကြောင်းလေးတွေအကြောင်းကိုပြပြပေးခြင်းပါတယ်ပြန်ပိုင်ဆိုင်တာတဲ့တင်းရဲ့လက်ဖောင်းတစ်စုံကတင်းထင်တာတာကိုအများကြီးပို့ပြီးပြောနိုင်ပါတယ်ဆိုလိုတာကတင်းရဲ့လက်ဖောင်းပေါ်မှာရှိတဲ့လက်
Mahobabu, Luremale to Rue to Tatarego, but this is Jopia Pina and Minyoni to go by Saint Jawal. Rabbi May, Minyoni goes a solitary Camaro Dionetiawa, Chipola, Salon Pulani, Matuni Raja, Lutione Diaguale, Tuja Muri, Tuni Nima Hobau. Casoye, Pia La Boboma, Palumu Salon Pong and Bolabi or Tinga, Palumu, Tuja Muri, Shimless Rago, to do Janone, Lachi Laya, no? And you know, Tuja Chanelego Sacrali Nebido. ဒီနာခေါလုံးပုံနဲ့အကောင်လေးကိုလည်းနှိပ်ထားပြီးပါအောင်เนาะ။နာနေဒီဖူဒီလေးကိုပြန်ဆက်ပါမယ်ခင်ဗျ။ဘင်းရဲ့လဘဘောကထူးခြားတဲ့အရာလေးတွေကိုကျွန်တော်လည်းအတူစာပြီးရှင်းပြလိုက်အောင်เนาะ။အရင်ဆုံးသင်ရဲ့လဘဘောတောင်းဝန်နေပြီးတော့လက်ညှိုးရဲ့အောက်ခြေနားထိကိုရောက်သွားတဲ့ဒီမြင်းကြောင်လေးကသင်ရဲ့အသက်အရွယ်နဲ့သင်ချမ်းမရေးတွေကိုရေပုံရပြောပြပေးနေတဲ့မြင်းကြောင်လေးတွေပဲဖြစ်ပါ
lanyun and lama chagane biro, lapoe tauna au yaute a tea, chow tan toan idolo, queenie am urile shibare. Dimin jawara, tea and some jetery, drink or you sarin, say a tata muri, other jetty go to tapin and ninja pibare. Narcuaro, lanyun, luckily chagane biro, ladae, auche a tea shinny and ninja mepibare. Agaro, lurinetti and lumu bonnet says an idiot chow to tapin and ninja pibare. Lapoari bomber. Now, time you know to go she body. Dao, Jonji Jammy, Damamo is Sunday to Milule Cobare. Jimmy Jump Bow and Luriga alone Sharaja, Ludion at the Hole at Tunima Mobile. Tabby May, Sonaka Joker and Minu all over Sassolade at Camaro, Ingle Akea, Ambons and Muli Pony Tabare. Tabby May, Lutor Mimaga, Ambons and Gumi Jabene, Kanjamam Ninjanga Tony de Dreja, at the Muan Jong Saya, shoot on to go the Popani de Lu Sata Jabare. ပြန်ကံကောင်းခြင်းနဲ့အတမူဝန်ကြောင့်ဆိုင်ရာဒီမှာပါရီဖြစ်လာမလဲဆိုတာကိုရှင်းမြင်းကြောင်းလေးကပြောပြပေးနေတတ်ပါတယ်။အခါတလေအမ်လို့မပေါ်ဘဲနဲ့တော်တော်လေးကိုရှာပါလုံးတဲ့ AB ဆိုတဲ့စလုံးမျိုးတွေပေါ်လာတတ်ပါတယ်။အခါတလေမှာလဝန်းနှစ်ဖက်စလုံးမှာဒီလိုစလုံးပုံစံမြင်းကြောင်းလေးတွေရှိနေမယ်ဆိုရင်တော့သင်ကတကယ်ကိုကံကောင်းလုံးတဲ့လူတစ်ယောက်ပဲဖြစ်ပါတယ်။သင်ကဒီမှာကြည့်က
နိုင်ငံရေးသမားဖြစ်ချင်တဲ့သူတွေကဘဝမှာအောင်မြင်မှုတွေရရှိဖို့အတွက်အဆောင်ကုန်ကြိုးစားကြရပါတယ်။ M လက္ခဏာပိုင်ရှင်တွေကတော့သူတို့ရဲ့ပင်ကိုညံကိုကအရန်ကောင်းပြီးတော့လိန်ညာမှုတွေကိုလင်းလင်းမြန်မြန်နဲ့ပေါ်ထုတ်နိုင်တတ်တဲ့ဇွမ်းအားတွေရှိကြပါတယ်။အသက်40မပြည့်ခင်မှာဒီလက္ခဏာပိုင်ရှင်တွေကသူတို့ရဲ့လူရပန်းတိုင်းကိုအရောက်သွားနိုင်ခဲ့ပြီးတော့အမှန်တကယ်ပဲကြွယ်ဝချမ်းသာလာတတ်ကြပါတယ်။အဲ့ဒီချိန်မှာသူတို့မချမ်းသာသေးဘူးဆိုရင်တော့သူတို့ရဲ့ကိုယ်ပိုင်အရေးချင်းတွေကိုသူတို့ကိုယ်တိုင်ကအပြည့်အဝမသိသေးတာကြောင့်ပဲဖြစ်ပါတယ်။လက္ခဏာမှာ M စလုံးပါတဲ့အမျိုးသမီးတွေကတော့အရန်လိန်မှာပါနေကြပါတယ်။အတွက်အချက်မှာတော်လုံးတဲ့အတွက်ကြောင့်သူတို့ရဲ့အမျိုးသားတွေအတွက်ကံကောင်းစေမဲ့သူတွေပဲဖြစ်ပါတယ်။အဘကြောင့်တရေချီနှစ်ဦးဖြစ်တဲ့ BK နဲ့ Ward Farfer နှစ်ဦးစလုံးကလက်ဖွားပေါ်မှာ AB ဆိုတဲ့စလုံးလေးတွေပါကြပါတယ်။ဒါကြောင့်လက်ဖွားပေါ်မှာ AB ဆိုတဲ့စလုံးပါတဲ့သူတွေကစီးပွားရေးနဲ့တီထွင်ဆက်သက်မှုတွေမှာထိတ်တန့်ဖြစ်နိုင်တယ်ဆိုတာမြင်မရတဲ့အချက်တစ်ချက်ပဲဖြစ်ပါတယ်။ပြင်းလက်ဖွားပေါ်မှာ M စလုံးရှာမတွေ့လို့စိတ်ညစ်နေပြီလား။သိမှုဘူးပါလေ M စလုံးကိုရှာမတွေ့ဘူးဆိုရင်တော့ V ဆိုတဲ့စလုံးလေးကိုရအောင်ရှာကြည့်လိုက်ပါ V ဆိုတဲ့စလုံးလေးပါတဲ့သူတွေကဘဝမှာအမြန်ကံကောင်းစေနိုင်တဲ့သူတွေဖြစ်ပါတယ် V စလုံးပိုင်ရှင်တွေကတငယ်ချင်းတွေအများကြီးရှိတတ်ပြီးတော့တကယ်ကိုကျင်နာတတ်တဲ့လူတွေပဲဖြစ်ပါတယ်ဝရီယာကောင်းကောင်းနဲ့အလုပ်ကိုကြိုးစားတတ်ကြပြီးတော့တခြားသူတွေထောက်ပံ့မှုတွေပေါ်မှာမိခုမှုကင်းကြပါတယ်အသက်35ပြည့်ပြီးတဲ့နောက်ပိုင်းမှာတော့သူတို့ရဲ့လက္ခဏာပေါ်မှာ V ဆိုတဲ့စလုံးကနေပြီးတော့အိမ်ဆိုတဲ့စလုံးကိုပြောင်းလဲသွားကြတဲ့သူတွေရှိတယ်လို့သူတေသနာအချို့ကလည်းပြောခဲ့ပါတယ်။ဒီစလုံးလက်ဖွားပိုင်ရှင်တွေကအရင်အောင်မြင်ကြတဲ့သူတွေပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒီလူတွေကသူတို့လုံတမယအလုပ်တိုင်းမှာပြိုင်ဆံမှုတွေကအရင်များကြပါတယ်။စိန်ခေါ်မှုတွေကြုံလာတိုင်းနောက်မဆုတ်ဖက်နဲ့သူတို့လိုချင်တာကိုမရရအောင်ယူတတ်ကြတဲ့သူတွေပဲဖြစ်ပါတယ်။လူတစ်ယောက်ကသူ့ရဲ့လက်နှစ်ဖက်စလုံးမှာဒီစလုံးလေးတွေရှိနေပြီဆိုရင်တော့အဲ့ဒီလူကအလုံးထုခဲ့ပြီးတော့ကံကောင်းတဲ့သူလို့ဆိုနိုင်ပါတယ်။တကယ်ကိုထက်မြက်ပြီးတော့ည
ဒီညနေ့ကိုအကောင်းဆုံးအသုံးချနိုင်တာပြီးတော့ဒီလူတွေရဲ့ဘဝမှာအောင်မြင်မှုဆိုတာအအောင်စရာကိစ္စတစ်ခုမဟုတ်တော့ပါဘူး။ဒီရင်လက်ထက်မှာအခုပြပြပြီးတော့တဲ့ဆက်လုံးလေးတွေတွေ့ခဲ့ရင်လည်းဒီဗီဒီယိုလေးရဲ့အောက်မှာ comment လေးရေးပေးတော့မှနိုင်ပါတယ်။ဒီကြောင့်ရလေးကိုချိန်နေတဲ့ဆိုရင်တော့ဒီဗီဒီယိုလေးကို like နဲ့ပြီးတော့ subscribe လုပ်ဖို့မမေ့ပါနဲ့နော်။အဆုံးထိကြည့်ရှုပေးတဲ့အ